မြန်မာနိုင်ငံငြိမ်းချမ်းရေးပေါ်ဆောင်မှုဖြစ်စဉ်ရဲ့နိုင်ငံရေးဆွေးနွေးပွဲအဆင့်ဆင့်မှာအမျိုးသမီးပါဝင်မှုကိုအနည်းဆုံး30ရာခိုင်နှုန်းထည့်သွင်းပေးဖို့ပြီးခဲ့တဲ့နှစ်ကလေးကအမျိုးသမီးအဖွဲ့တွေဟာတောင်းဆိုခဲ့ကြပါတယ်ဒီလိုတောင်းဆိုမှုဟာကျင်းပပြီးစီးသွားခဲ့တဲ့22ရာစုပင်လယ်ညီလာခံမှာဘလောက်တိုးတက်မှုရှိလာတယ်လဲကြည့်ကြရအောင်ပါ အောက်တိုဘာ31ရက်နေ့ကနေစက်တင်ဘာလ3ရက်နေ့အထိနေပြည်တော်MICC ခန်းမမှာပြုလုပ်ခဲ့တဲ့22ရာစုပင်လယ်ညီလာခံမှာကဏ္ဍအသီးသီးကနေအမျိုးသမီးပါဝင်မှုဟာ73ရာခိုင်နှုန်းရှိလာတယ်လို့သိရပါတယ်ဒါဟာပြီးခဲ့တဲ့ဇန်နဝါရီလမှာပြုလုပ်ခဲ့တဲ့ပြည်တော်စုငြိမ်းချမ်းရေးညီလာခံမှာအမျိုးသမီးပါဝင်မှု9ရာခိုင်နှုန်းသာပါဝင်ခဲ့တာထက်စာရင်20နီးပါးတိုးလာတဲ့အနေအထားတစ်ခုဖြစ်နေပါတယ် အမျိုးသမီးအဖွဲ့တွေကအမျိုးသမီးများစွာဘောနော်ဟိုကျွန်တော်တို့ပုံသဏ္ဍာန်အမျိုးမျိုးနဲ့တွေ့ရတယ်ရှင် facilitation မှာဆိုလို့ရှိရင်လေ ဒါကျွန်တော်တို့ဆမတ်တော်နံရောနောက်ပြက်ခါကျတော့ဒီဆမတ်တွေတော်တော်များများပေါ့နော်ဆမတ်နိုမမာချိုတို့နောက်ပြက်ခါကျတော့ဆမတ်ဒေါ်သူစာတို့တွေပေါ့လေနောက်ပြက်ခါကျတော့ဆမတ်နိုရှူအီထွန်းတို့သူတို့တွေကိုလည်း facilitator တင်နေမှာဆိုလို့ရှိရင်ကျွန်တော်တို့တွေ့ရပါတယ်အမျိုးသမီးအဖွဲ့တွေပေါ့လေအဖွဲ့တွေမှာပါဝင်ပတ်သက်နေသူတွေရောညီချင်းကြီးမှာ ပါတယ်ပေါ့เนาะဒါဒီကျမတို့နောက်ပြီးတော့ဆွေးနွေးတဲ့နေရာထဲမှာဆိုလို့ရှင်လဲပါတယ်ပေါ့လေဤကဏအသီးသီးထဲမှာပါဝင်နေတယ်ဆိုတဲ့အနေထားကျမတို့တွေ့နိုင်ပါတယ်ညီလာခံဖွင့်ပွဲနေ့မှာကုလသမဂ္ဂဒွေရီအတွင်းရေးမှူးချုပ်မစ္စတာဘန်ကီမွန်းကအဖွဲ့နှုတ်ဆက်စကားပြောဆက်မှာလဲမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးအတွက်တွဲဆုံဆွေးနွေးတဲ့အစ်စက်တိုင်းမှာပါဝင်တဲ့ကိုယ်စားလှ
ensure that women make up at least 30% of the representatives at all levels of parliament. 2016 ဇန်နဝါရီလကပြုလုပ်ခဲ့တဲ့ပြည်ထောင်စုငြိမ်းချမ်းရေးညီလာခံမှာအဆိုပြုချက်၄ချက်ချမှတ်ခဲ့စင်မှာတော့ငြိမ်းချမ်းရေးဖော်ဆောင်မှုဖြစ်စဉ်ရဲ့နိုင်ငံရေးဆွေးနွေးပွဲအစဉ်အဆက်မှာအမျိုးသမီးပါဝင်မှုကိုအနည်းဆုံး 30 ရာခိုင်နှုန်းပါဝင်ရမယ်ဆိုတဲ့အချက်ကိုမှတ်တမ်းတင်ထားခဲ့ပါတယ်။ဒါပေမဲ့လက်ရှိအချိန်ထိပြည့်မီအောင်ဆောင်ရွက်နိုင်ခြင်းမရှိသေးဘူးလို့သိရပါတယ်။ဒါအပြင် NCA လက်မှတ်ရေးထိုးပြီးတဲ့နောက်ရေးဆွဲခဲ့တဲ့နိုင်ငံရေးဆွေးနွေးမှုမူပေါင်းမှာဖော်ပြထားတဲ့နိုင်ငံရေးဆွေးနွေးမှုအစဉ်တိုင်းမှာအမျိုးသမီး 30 ရာခိုင်နှုန်းပါဝင်နိုင်ရေးကြိုးပမ်းသွားမယ်ဆိုတဲ့အချက်ဟာလည်းလက်တွေ့ဖြစ်မလာသေးဘူးလို့ဆိုပါတယ်။ ကျမတို့အမျိုးသမီးတွေဒီနိုင်ငံရေးမှာပေါ့နော်အများကြီးပါဝင်လာနိုင်တော့ဟိုကောင်းတာပေါ့နော်အမျိုးသားတွေရဲ့အမြင်နဲ့အမျိုးသမီးတွေအမြင်ကကျတော့ဟိုသူရှူတောင်ကိုရှူတောင်ပေါ့နော်မတူကွဲပြားတာတွေလည်းအများကြီးရှိတဲ့ခါကျတော့ဘာပဲပြောပြောဒီနိုင်ငံရေးမှာဒီဖက်ဒရယ်နဲ့ပတ်သက်ပြီးတော့မှဟိုတွန်းနေတဲ့အချိန်မှာပေါ့ကျမတို့ဟိုအမျိုးသားဘက်ကအသွေးအတွေးကိုအမျိုးသမီးဘက်ကအသွေးအတွေးကိုအ
မျိုးသမီးတွေဟာအိမ်ထောင်မှာလည်းတားသမီးတွေကိုချစ်ချစ်ခင်ခင်နဲ့နေနိုင်ဖို့ဟာမိခင်များဟာအဓိကဖြစ်တယ်လို့နိုင်ငံတော်မှာလည်းချစ်ချစ်ခင်ခင်နဲ့တိုင်းသူပြည်သားတွေအားလုံးပေါ့နော်အဲနေထိုင်နိုင်ဖို့ဟာအဲကျွန်တော်တို့အမျိုးသမီးတွေအများကြီးပါဝင်ရမယ်အဲနိုင်ငံရေးမှာအများကြီးကိုပါဝင်လှုပ်ရှားရမယ်လို့အမတ်ရဲ့ခံယူချက်ကအဲ့လိုမျိုးအမတ်ရဲ့ဆန္ဒပေါ့ရှိပါရဲ့လို့ဒီလာကဲကျင်းပတဲ့၄ရက်တာတော်တွင်းမှာတော့အစိုးရအစုအဖွဲ့တက်မတော်အစုအဖွဲ့တိုင်းရင်းသားလက်နက်ကိုင်အစုအဖွဲ့လွတ်တော်အစုအဖွဲ့နိုင်ငံရေးပါတီအစုအဖွဲ့တိုင်းရင်းသားကိုယ်စားလှယ်များအစုအဖွဲ့နဲ့ပါဝင်သည့်ပါဝင်ထိုက်သူများအစုအဖွဲ့စတဲ့အစုအဖွဲ့အသီးသီးကတင်သွင်းတဲ့စာတမ်းတချို့မှာအမျိုးသမီးအရေးကိုထည့်သွင်းဖော်ပြထားတာကိုတွေ့ရပါတယ်ဒါအပြင်လိလာသူအဖြစ်တက်ရောက်ခွင့်ရခဲ့တဲ့ကျမတန်းသူရေးမဟာမိတ်အဖွဲ့ AGIPP ကလည်းညီလာခံအတွင်းမှာ21ရာစုပင်လုံအတွက်အမျိုးသမီးတို့ရဲ့အတန်ခေါင်းစဉ်နဲ့အကြံပြုစာတမ်းတစ်စောင်ကိုတင်သွင်းခဲ့ပြီးညီလာခံအပြီးမှာငြိမ်းချမ်းရေးဆွေးနွေးပွဲတွေအတွင်းအမျိုးသမီးများပါဝင်ဆောင်ရွက်မှုနဲ့ပတ်သက်လို့သဘောထားညင်ညာချက်တစ်စောင်ကိုထုတ်ပြန်လိုက်ပါတယ်ရှင်